အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဒီတစ်ပတ်အတွင်းမှာကမ်ပိုရှိတဲ့ England Premier League ပွဲစဉ်ဖြစ်တဲ့ Aston Villa ရဲ့ Everton ရဲ့ပွဲကိုတော့ပွဲစဉ်ရွှေ့ဆိုင်းလိုက်ပြီလို့ထုတ်ပြန်ကြေညာလိုက်ပါတယ် Villa မှာ COVID ကူးစက်ခံထားရသူတွေ COVID ပြဿနာတွေတောက်လျှောက်ဖြစ်နေတဲ့အတွက်ကြောင့် Premier League ပွဲချုပ်ကဒီပွဲကိုပွဲစဉ်ရွှေ့ဖို့လုပ်လိုက်တာပါလက်ရှိမှာတော့ Aston Villa ဟာနောက်ထပ်ပွဲစဉ်တစ်ပွဲကိုသူတို့ထပ်ပြီးရွှေ့ဆိုင်းရတာပါသူတို့အနေနဲ့ဒီနေ့ရာသီအတွက်မှာဒါ Premier League 3ပွဲပေါ်သူတို့ရဲ့ကိုဗစ်ပြဿနာကြောင့်2ပွဲနဲ့ယူကာဆေရဲ့ကိုဗစ်ပြဿနာကြောင့်1ပွဲပေါ်စုစုပေါင်း3ပွဲတီတီသူတို့အနေနဲ့ရောကစားထားရပြီဖြစ်ပါတယ်ဒါကြောင့် Villa နဲ့ Everton ရဲ့ပွဲကိုဘယ်တော့ပြန်လဲကျင်းပမလဲဆိုတာကိုတော့စောင့်ကြည့်ရအောင်မယ်လို့ဆိုတာပါတခါနမဲကျော် Superstar Agent တယောက်ဖြစ်တဲ့ Jorge Mendes ကတော့လက်ရှိ Wolverhampton အသင်းရဲ့နီးပြ Nuno Espirito Santos ကိုအသင်းသစ်ရှာဖွေပေးဖို့လုပ်နေတယ်တဆန်းသတင်းစာရဲ့အဆိုအရ Jorge Mendes က Nuno Santos အတွက်အသင်းသစ်ကိုရှာဖွေပေးနေကြောင်းနဲ့သူ့ကို Molineux ကနေထွက်ပြီးတော့အခြားတစ်သင်းကိုကင်တွယ်ဖို့ကြိုးပမ်းလျက်ရှိတယ်လို့ဆိုပါတယ် Wolverhampton အသင်းကတော့သူတို့ရဲ့နီးပြကိုအသင်းမှာဆက်ထားဖို့လိုရှိနေသလိုကာလာရှီချာစာချုပ်သစ်ချုပ်ဆိုဖို့လည်းလုပ်နေတယ်ဒါပေမဲ့ report တွေရတော့ Jorge Mendes က Nuno Santos ကိုအသင်းသစ်ရှာဖွေပေးဖို့ပြင်ဆင်လျက်ရှိတယ်လို့ဆိုတာပါတခါ Tottenham Hotspur အသင်းရဲ့ကွင်းလယ်ကစားမ Dele Alli ကိုစပါးရဲ့နီးပြဟောင်း Mauricio Pochettino က personally ရဖုန်းဆက်လာခဲ့တယ်လို့ဆိုလိုက်ပါတယ်ဒါစပါးအသင်းကကွင်းလယ်ကစားမကို PSG အသင်းကခေါ်ဖို့လုပ်နေတယ် PSG ကိုယ်တိုင်ကလည်းကွင်းလယ်တိုက်စစ်ပိုင်းကိုအားဖြည့်ခြင်းနေလို့ပိုချက်တီနိုကိုတိုင်ကတောင်းဆိုမှုကြောင့်ဒေလီအလီကိုခေါ်ခြင်းနဲ့ဒါကြောင့်စကန်လန်မှုပြုလုပ်ထားသလိုတစ်ဖက်မှာလည်းပိုချက်တီနိုကိုတိုင်ကဒေလီအလီကိုဆက်သွယ်ထားပြီးတော့သူတို့အသင်းကိုပြောင်းရွှေ့ကစားဖို့တောင်းဆိုမှုပြုလုပ်ထားတယ်လို့ဆိုတာပါတစ်ဖက်မှာ Real Madrid အသင်းရဲ့အဓိကကွင်းလယ်ကစားမလူကာမိုဒရစ်ကလည်းကလပ်သင်းနဲ့စာချုပ်သစ်ချုပ်ဆိုဖို့ဆက်ပြီးဆွေးနွေးနေတယ်ဆိုတာမှန်ကန်တယ်လို့ဆိုလိုက်ပါတယ်မာကာသတင်းစာရဲ့အဆိုအရလူကာမိုဒရစ်ကယာဒီကုန်မှာစာချုပ်တက်တန်းကုန်တော့မယ်သူ့ကိုစာချုပ်တက်တန်းကုံဆုံးကန်ဒီမှာရီယဘက်ကအသစ်ထပ်တိုးချင်တာကြောင့်စာချုပ်သစ်ကိုဆွေးနွေးမှုကတစ်နှစ်သဘောတူပြီးတော့မကြာမီချိန်တွင်းမှာပဲအတီးပြုသဘောတူဖို့ရှိတယ်လို့ဆိုတာပါတခါ AC Milan အသင်းကလည်းရာသီကုန်မှာစာချုပ်တက်တန်းကုံဆုံးတော့မယ်တူရကီကွင်းလယ်ကစားမချာနာလိုလူကိုတက်တန်းတိုးနိုင်ဖို့လုပ်နေတယ်လက်ရှိမှာတော့ AC Milan အသင်းကဒီကစားမရဲ့အေဂျင့်ဖြစ်သူနဲ့ဆွေးနွေးနေတဲ့သူတို့တောင်းဆိုထားတဲ့လောက်ခလာစာကိုပေးချေနိုင်ခြင်းမရှိပေမဲ့လောက်ခလာစာအနေနဲ့တစ်နှစ်ကိုယူရို9သန်းနီးပါးပေးချေသွားဖို့အသင့်ရှိတယ်လို့ဆိုတာပါသူ့ကိုဥရောပကကလပ်တွေအများကြီးကအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်နိုင်ဖို့ကြိုးပမ်းနေပေမဲ့ AC Milan အသင်းကတော့သူ့ကိုစာချုပ်သစ်ချုပ်ဆိုနိုင်ဖို့ကအရှိန်ဟုန်မြင့်ကြိုးပမ်းလျက်ရှိနေသလိုကစားမကိုယ်တိုင်ကလည်းမီလန်ကကမ်းလှမ်းလာမဲ့ယူရို9သန်းကိုလက်ခံသွားပွဲရှိတယ်လို့ဆိုတာပါဒီချိန်ထဲမှာပဲ AC Milan အသင်းဟာရန်တိုက်စစ်မှုတယောက်ကိုခေါ်ဖို့လုပ်နေတဲ့အချိန် Juventus နဲ့ Croatia တိုက်စစ်မှုဟောင်း Mario Mandzukic ကိုခေါ်ဖို့လုပ်နေပါတယ်34နှစ်ရွယ်ရှိတဲ့ Mandzukic ကအရှေ့အလယ်ပိုင်းကနေပြန်လာပြီးကအသင်းလက်မှတ်ဖြစ်နေတာပါလက်ရှိမှာတော့ Mandzukic ကိုအသင်းငယ်တွေကခေါ်ဖို့ကမ်းလှမ်းမှုတွေရှိထားပေမဲ့ AC Milan အသင်းရဲ့ကမ်းလှမ်းမှုကိုတော့လက်ခံသွားပွဲရှိတယ်လို့ဆိုတာပါ Arsenal အသင်းမှာပြဿနာဖြစ်ပြီးတော့အသင်းကထွက်ဖို့ပြင်ဆင်နေတဲ့ကွင်းလယ်ကစားမ Mesut Ozil ကတော့သူ့ရဲ့လက်ကျန်6လစာချုပ်အတွက်လစာပေးချေဖို့ကိုကလပ်အသင်းကိုသူတောင်းဆိုမှုတစ်ခုပြုလိုက်တယ်အစောပိုင်းတုန်းကတော့ Arsenal အသင်းကိုလောက်ခလစာ9တန်းကို3နှစ်ခွဲပေးဖို့တောင်းဆိုခဲ့ပေမဲ့မြောက်လန်ဒန်ကလပ်ကသူ့ကိုမပေးချေလို့တဲ့အခြေအနေကြောင့်သူကဖာနာဘတ်ချီကိုပြောင်းဖို့အဆင်မပြေပဲဖြစ်နေတာပါတူရကီကလပ်သင်းဘက်ကတော့အိုဇေးကိုစာချုပ်တိချုပ်ဆိုဖို့အသင့်ရှိတယ်မကြာမီချိန်တွင်းမှာပဲပြောင်းရွှေ့လာတော့မယ်လို့သူတို့ဘက်ကယုံကြည်မှုရှိနေတဲ့အချိန်လောက်ခလစာ9တန်းကိုပေးချေခြင်းမရှိဘဲနဲ့သူထွက်ခွာသွားမယ်လို့ဆိုပါတယ်ဆိုတာကအဲ့ဒီ9တန်းကိုသူမယူတော့ဘဲနဲ့အသင်းကနေပဲဇန်နဝါရီကာလမှာထွက်ခွာသွားဖို့ပြင်ဆင်နေတယ်ဆိုပြီးတော့နမေဂျော်သတင်းစာ Athletic ကဖော်ပြထားတာပါချိန်ထဲမှာပဲ Arsenal အသင်းမှာပဲယာဒီကုန်မှာစာချုပ်တန်ကုံဆုံးတော့မဲ့လူငယ်တိုက်စစ်မှုလေးဘာလန်ကန်ကိုတော့ဥရောပထိပ်တန်းကလပ်တွေကခေါ်ချင်နေတဲ့အချိန်ဂျာမန်ထိပ်သီးကလပ် RB Leipzig ကသူ့ကိုခေါ်ဖို့သဘောတူညီမှုရထားတယ်လို့ဆိုပါတယ်ဂျာမန်မီဒီယာတွေရဲ့အဆိုအရအသက်20အရွယ်ရှိတဲ့အင်္ဂလန်တိုက်စစ်မှုကို Leipzig ကပုံမှန်နေရာပေးဖို့သဘောတူခဲ့ပြီးနောက်တီမိုဗာနာရဲ့နေရာမှာအစားထိုးခြင်းကြပါဒီကစားမလေးကိုအာဆနယ်အသင်းကစာချုပ်သစ်ချုပ်ဆိုခြင်းပေမဲ့ကစားကွင်းရဖို့မရေရာတဲ့အတွက်ကြောင့်သူ့အနေနဲ့ RB Leipzig ကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာဖို့သဘောတူညီခဲ့တယ်လို့ဖော်ပြထားတာပါခါအာဆနယ်အသင်းမှာကစားခဲ့ဘူးပြီးမှဝက်ဆန်အသင်းကနေထွက်ခွာခွင့်ရထားတဲ့အင်္ဂလန်ကွင်းလယ်ကစားမဂျက်ဝဲရှာယာကတော့သူ့ရဲ့ကလပ်ဟောင်းဖြစ်တဲ့ဘုံမောက်မှာသွားပြီးတော့ခြေစမ်းလေ့ကျင့်နေရှိနေပါတယ်29နှစ်အရွယ်ရှိတဲ့ဝဲရှာယာဟာဒဏ်ရာပြဿနာတွေနဲ့သူ့ကိုအရဲစွန့်မခေါ်ယူခြင်းတာကြောင့်ဒါ
ဝယ်ရှာရအနေနဲ့အသင်းပြောင်းရွှေ့ဖို့ခက်ခဲနေတာပါလက်ရှိမှာတော့ဘုံမောက်အသင်းမှာ training ဆင်းပြီးလေ့ကျင့်နေတဲ့သူကို Championship ကလပ်ကရာသီကုန်တိသူ့ကိုခေါ်သွားဖို့စီစဉ်နေပြီးတော့ဝယ်ရှာရတယောက်ဘုံမောက်မှာကစားရပွဲရှိနေတာပါတခါ Tottenham Hotspur အသင်းကလည်းရာသီကုန်မှာတက်တန်းကုန်တော့မဲ့ Danny Rose ကိုစာချုပ်ဖြတ်သိမ်းဖို့လုပ်နေတယ်အသက်30အရွယ်ရှိတဲ့ Danny Rose က Spurs ရဲ့အကောင်းဆုံးနောက်ခံလူတယောက်ဖြစ်ရှိခဲ့ပေမဲ့ဒါ Mourinho ရောက်လာပြီးကသူ့အသင်းမှာပါဝင်ကစားခွင့်မရဘဲရုန်းကန်နေရတာပါပြီးခဲ့တဲ့ရာသီဝက်တုန်းက Newcastle ကိုအငှားသွားကစားခဲ့တဲ့သူကို Spurs အသင်းကပြန်ခေါ်လာခဲ့ပြီးနောက်လက်ရှိမှာတော့သူ့ကိုစာချုပ်ဖြတ်သိမ်းပြီးတော့အသင်းကထွက်ခွာခွင့်ပြုမယ်လို့ဆိုပါတယ်ချိန်ထဲမှာပဲ Spurs ရဲ့ကွင်းလက်ကစားမ Harry Winks ကိုတော့ရောင်းချမှာမဟုတ်ဘူးလို့ဆိုခဲ့ပြီးတော့ Harry Winks ကိုခွင့်ပြုမှာမဟုတ်ဘူးဆိုနီးပြဂျိုးစီမိုညိုကဆိုလိုက်ပါတယ် Valencia ကသူ့ကို2ကြိမ်တိုင်ကမ်းလှမ်းခဲ့တယ်2ကြိမ်လုံးအငှားနဲ့ကမ်းလှမ်းမှုကို Tottenham အသင်းကပယ်ချခဲ့တာပါလက်ရှိမှာတော့24နှစ်အရွယ်ရှိတဲ့ Harry Winks ကအင်္ဂလန်လက်ရွေးစင်အသင်းနဲ့ယူရိုပြိုင်ပွဲဝင်ခွင့်ရဖို့မျှော်လင့်နေတဲ့အတွက်ပုံမှန်ကစားခွင့်ရဖို့အသင်းကိုသူပြောင်းချင်နေတယ်ဒါပေမဲ့ Mourinho ကတော့သူ့ကိုထွက်ခွာခွင့်ပေးမှာမဟုတ်ဘူးလို့ဆိုခဲ့ပါတယ် Tottenham ရဲ့နောက်ထပ်အင်္ဂလန်တောင်ပန်ကစားမဖြစ်တဲ့ Jack Clark ကတော့အသင်းကထွက်ခွာပြီးတော့အငှားသွားကစားတော့မှာပါအသက်20အရွယ်ရှိတဲ့တောင်ပန်ကစားမဟာ Championship Club Stoke City ကိုပြောင်းဖို့သဘောတူညီမှုရရှိခဲ့ပြီဖြစ်ကြောင်းဖော်ပြထားတာကြောင့်ဒီကစားမက Spurs ကိုစွန့်ခွာပြီးတော့ Stoke City ကိုရာသီဝက်အငှားပြောင်းရွှေ့ကစားမှာပါချိန်ထဲမှာပဲနောက်ခံလူတယောက်ကိုလိုချင်နေတဲ့ Liverpool အသင်းကလည်း Brighton ရဲ့အင်္ဂလန်နောက်ခံလူ Van White ကိုစောင့်ကြည့်နေပါတယ်ဒီကစားမကတကယ်ကိုအရေးချင်းရှိတဲ့ကစားမပြီးခဲ့တဲ့နွေရာသီတုန်းကထိပ်တန်းကလပ်တွေအများကြီးခေါ်ချင်နေကြတဲ့သူကို Liverpool ရဲ့နီးပြယာဂန်ကလော့ကစောင့်ကြည့်နေတာပါ Liverpool အနေနဲ့နွေရာသီအပြောင်းရွှေ့မှာသူ့ကိုခေါ်ယူဖို့အဓိကပြစ်မှတ်ထားပေမဲ့ Brighton အသင်းကတော့သူတို့ရဲ့နောက်ခံလူကိုအနည်းဆုံးယူရိုသန်း50ရမှရောင်းချမယ်လို့ဆိုခဲ့တာပါ Liverpool အနေနဲ့လက်ရှိမှာ Jorginho Wijnaldum ရဲ့စာချုပ်တိချုပ်ဆိုမှုကိုထပ်ပြီးမျှော်လင့်နေစေဖြစ်တယ်လို့ဆိုပါတယ်ကစားမကိုယ်တိုင်က Liverpool ကနောက်ဆုံးကမ်းလှမ်းလာတဲ့စာချုပ်တိကိုထပ်ပြီးပယ်ချထားတယ်သူ့ရဲ့အဓိကတောင်းဆိုမှုက Anfield ကွင်းမှာသူ့အနေနဲ့နောက်ထပ်အနည်းဆုံး4နှစ်လောက်သက်တမ်းတိုးမှသာသူ့အနေနဲ့လက်ခံမှဖြစ်တယ်လို့ဆိုခဲ့ပေမဲ့မကြာမီချိန်တွင်းမှာအသက်30ပြည့်တော့မဲ့သူ့ကိုLiverpool ကစာချုပ်တိကာလရှည်ကြာမချုပ်ချင်တဲ့အတွက်ကြောင့် Wijnaldum ကအဆင်မပြေပဲဖြစ်နေတဲ့အချိန်ကလပ်သင်းဘက်ကတော့သူ့ကိုဆက်ပြီးထိမ့်သိမ့်နိုင်မယ်လို့မျှော်လင့်လျက်ရှိတာပါတခါ Manchester City ရဲ့ Spain လူငယ်နောက်ခံလူ Eric Garcia ကတော့ Barcelona ကိုပြောင်းဖို့ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရသွားပါပြီ။ဂိုးတော်ကွင်းရဲ့အဆိုအရဘာစီလိုနာကမန်ချက်စတာစီးတီးကနေရာသီကုန်တိအလွတ်ပြောင်းရွှေ့ခြင်းနဲ့မဆောင်ဘဲနဲ့ဆောင်းရာသီမှာပဲယူရို9သန်းလောက်နဲ့ခေါ်သွားပွဲရှိတယ်လို့ဆိုတာပါ။လက်ရှိမှာတော့ဘာစီလိုနာအသင်းကိုယ်တိုင်ကလည်း Eric Garcia ကိုခေါ်ယူနိုင်ခဲ့ရင်သူ့ကိုအပိုစုချင်းငွေ9သန်းထပ်ပေးရမှာနေတာကြောင့်ဒီပြောင်းရွှေ့က10သန်းလောက်ထိဖြစ်နိုင်တယ်။ဒါပေမဲ့ကစားမကိုယ်တိုင်ကဘာစီလိုနာအသင်းကိုပြောင်းရွှေ့ဖို့ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရခဲ့တာလည်းဖြစ်ပါတယ်။ဒါကဘာစီလိုနာအသင်းရဲ့နီးပြရိုနယ်ခူးမန်ကတော့သူ့အနေနဲ့ဆောင်းရာသီဈေးကွက်အတွင်းမှာပဲ Eric Garcia အပြင် Memphis Depay နဲ့ Jorginho Wijnaldum တို့ကစားမ3ယောက်ကိုအပိသက်ခေါ်နိုင်ဖို့ကြိုးပမ်းနေတယ်။ Mando Deportivo သတင်းစာရဲ့အဆိုအရအဲ့ကစားမ3ယောက်လုံးဟာဘာစီလိုနာနဲ့တရားဝင်ဆွေးနွေးမှုတွေပြုလုပ်နေတယ်။ဒါပေမဲ့နွေရာသီမှာပြောင်းမာလားဆောင်းရာသီမှာပြောင်းမာလားမသိကြပေမဲ့ Ronald Koeman ကတော့သူ့ရဲ့အသင်းကိုအားဖြည့်ချင်နေတယ်လို့ဆိုတာပါ။အခါ Manchester United ရဲ့အဓိကကွင်းလယ်ကစားမဟောင်းတယောက်ဖြစ်ခဲ့တဲ့ Jesse Lingard ကတော့အသင်းကထွက်ခွာဖို့ပြင်ဆင်နေတယ်။လက်ရှိမှာ Nice အသင်းနဲ့တရားဝင်ဆွေးနွေးမှုကမှန်ကန်တယ်လို့ Lingard ကအတည်ပြုထားသလိုပြင်သစ်ကလပ်ကလည်းဆိုထားတယ်။28နှစ်ရွယ်ရှိတဲ့အင်္ဂလန်ကွင်းလယ်ကစားမကို Nice အသင်းကအရခေါ်ယူခြင်းနေပြီးတော့သူ့ကိုလာမယ့်တစ်ပတ်အတွင်းမှာစပြီးတော့အပိသက်ခေါ်ယူနိုင်မဲ့ကမ်းလှမ်းမှုတွေပြုလုပ်သွားဖို့ရှိတယ်လို့ဆိုတာပါ။ United မှာအငှားစာချုပ်တက်တန်းပြည့်သွားတဲ့တိုက်စစ်မှုအီဂါလိုကတော့သူ့အနေနဲ့အီတလီကိုပြောင်းရွှေ့ပွဲရှိတယ်လို့ဆိုပါတယ်။ CDA ကလပ် Udinese မှာကစားခဲ့ဖို့တဲ့သူဟာ2021ခုနှစ်ဇန်နဝါရီလကုန်မှာ United နဲ့အငှားစာချုပ်ကုန်မှာပါ။ Shanghai Shenhua ကလပ်အသင်းနဲ့စာချုပ်ကြံနေသေးပေမဲ့သူ့အနေနဲ့ဥရောပမှာဆက်နေခြင်းပြီးတော့ CDA ကိုတကြောပြန်လာဖို့ကြိုးပမ်းနေရလို့ဆိုတာပါ။အီကာလိုကိုတော့လက်ရှိမှာ Saudi နဲ့အရှိလေပိုင်းကလပ်တွေကကမ်းလှမ်းထားပေမဲ့သူကတော့ညှင်းဆန်ထားတယ်လို့ဆိုပါတယ်။ Manchester United ရဲ့တိုက်စစ်မှု Anthony Martial ကတော့ဟိုတနေ့ကကစားခဲ့တဲ့ပွဲမှာဒဏ်ရာရသွားခဲ့လို့လူစားလဲခဲ့ရတယ်။အဲ့ပွဲမှာ Martial ဒဏ်ရာရပြီးတဲ့အချိန်မှာသူ့အနေနဲ့လီဗာပူးနဲ့ပွဲကိုလွဲချော်ပွဲရှိတယ်လို့သတင်းတွေမှာဖော်ပြထားတာပါ။ဘန်လီနဲ့ပွဲကဒဏ်ရာဟာအန်သိနီမာရှယ်တို့ကြီးမားတဲ့ဒဏ်ရာမဟုတ်တာကြောင့်လီဗာပူးနဲ့ကံမဲ့အန်ဖီကအဓိကပွဲစဉ်ကိုပါဝင်ဖို့ကြက်ခိုင်မှုပြေဝလျက်ရှိတယ်ဆိုပြီးတော့ဆိုရှာကဆိုခဲ့တာလည်းဖြစ်ပါတယ်။တခါ United နဲ့ Chelsea ကခေါ်ဖို့လုပ်နေတဲ့ Ecuador ကစားမ Moise Caicedo ကိုတော့ Brighton ကရဖို့နီးစပ်နေတယ်။19နှစ်အရွယ်ရှိတဲ့အဲ့ကစားမကို Manchester United နဲ့ Chelsea ကိုကြော်ပြီးတော့ Brighton ကပေါင်4.5 သန်းနဲ့ခေါ်တော့မှာပါ။နှစ်သင်းလုံးကြားမှာအပိသက်သဘောတူညီမှုတွေရရှိခဲ့ပြီးနောက်မကြာမီချိန်တွင်းမှာပြောင်းရွှေ့တော့မယ်လို့ဆိုပါတယ်။တခါ Chelsea သင်းရဲ့နောက်ခံလူ Tomori ကိုတော့ AC Milan နဲ့ပြင်သစ်က Rennes အသင်းတွေကစိတ်ဝင်
လိုစားနေတယ်ပြင်သစ်မီဒီယာတွေရဲ့အဆိုအရ Rans က AC Milan ကိုကြော်ပြီး Tomori ကိုရဖို့နီးစပ်နေတယ်လက်ရှိမှာ Chelsea နဲ့သူတို့ကြားကဆက်ဆံရေးကောင်းအပြင်ကစားမကိုယ်တိုင်ကလည်းပုံမှန်ကစားခွင့်ရနိုင်မဲ့အသင်းကိုပြောင်းရွှေ့ခြင်းကြောင့်ပြင်သစ်ကလပ် Rans ကိုပြောင်းရွှေ့သွားဖို့ရှိတာပါ Chelsea ရဲ့ပိုင်ရှင် Roman Abramovich ကတော့နီးပြ Frank Lampard ကိုယုံကြည်နဲ့ယာထုခထုတ်ပယ်အောင်မှာမဟုတ်ဘူးလို့ဆိုထားပေမဲ့တကယ်လို့ဒီတဲ့ပိုအခြေအနေဆိုးလာခဲ့ရင်သူ့နေရာမှာအရန်သစ်အစားထိုးနိုင်ဖို့နီးပြ900ကိုသူယာထားတယ်ဒါ Abramovich လိုချင်တဲ့နီးပြတွေကတော့ RB Leipzig ရဲ့ Julian Nagelsmann, Max Allegri, Southampton ရဲ့နီးပြ Leicester City ရဲ့နီးပြ Brendan Rodgers တို့လည်းပါဝင်ခဲ့ပြီးတော့အဲ့နီးပြတွေကနေ Lampard နေရာမှာအစားထိုးဖို့ယာထားပြီးသားဖြစ်တယ်လို့ဆိုတာပါလက်ရှိနေတာရ Chelsea ကိုယ်တိုင်ကလည်း Frank Lampard ကိုယုံကြည်မှုရှိနေစေဖြစ်ပြီးတော့နောက်ဆုံးအကြိမ်အခွင့်အရေးပေးပြီးယာဒီကုံထိသူ့ကိုစောင့်သွားနိုင်ပွဲရှိတယ်ဆိုတဲ့သတင်းတွေလည်းဖော်ပြနေပါတယ်။ဒါကနာပိုလီအသင်းရဲ့အားကစားဒရိုက်တာဖြစ်သူကခူလီဘာလီအတွက်ပေါင်တန်း100အနည်းဆုံးပေးရမယ်လို့ဆိုပါတယ်။ခူလီဘာလီကိုလက်ရှိမှာခေါ်ချင်တဲ့ကလပ်တွေအများကြီးရှိပေမဲ့အသက်29နှစ်အရွယ်30တဲ့ဝင်တော့မဲ့သူ့ကိုတန်း100ပေးဖို့စိတ်ဝင်စားမှုမရှိဘူး။ဥရောပထိပ်တန်းကလပ်တွေကလိုချင်နေစေပေမဲ့နာပိုလီကပေါင်တန်း100ရမှခူလီဘာလီကိုထွက်ခွာခွင့်ပြုမယ်လို့ဆိုတာပါ။နာပိုလီရဲ့တိုက်စစ်မှုမီလစ်ကလည်းယာဒီကုံမှာစာချုပ်တက်တန်းကုန်တော့မယ်။ Everton အပါဝင်ထိပ်တန်းကလပ်တွေကလည်းခေါ်ချင်တယ်။ CDA က Roma ရော Juventus တို့လိုအသင်းတွေကခေါ်ချင်တယ်။ Euro 9တန်းတောက်ရရင်နာပိုလီကရောင်းချဖို့ရှိတဲ့အချိန် Juventus ကနီးပြ Andre Pirlo ကသူ့ကိုခေါ်ယူဖို့စိတ်ဝင်စားစေဖြစ်ပြီးတော့သူ့ကိုအရခေါ်ယူသွားဖို့ကြိုးပမ်းလျက်ရှိတယ်လို့ဆိုတာပါ။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါ။ခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်နေကြည့်ရှုကျွန်တော် UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျာ